အားလုံးပဲမင်္ဂလာပါကျမက English for your learners မှာ Teacher Ellen ဖြစ်ပါတယ်အခု Grammar Franks Wand Unit 10 My Friends ကျွန်တော်ရဲ့တငယ်ချင်းများတူတူလေ့လာကြမယ်ဒီသင်ခန်းစာမှာသိရမယ်စကားလုံးလေးတွေက long hair short hair black brown triangle square rectangle brown eyes green eyes ဒီ unit မှာ have got to ကိုလေ့လာသွားမှာဖြစ်တယ် have got say that a person or thing has or owns something လူတဦးဖြစ်စေအရာဝတ္ထုတစ်ခု၏ပိုင်ဆိုင်မှုသူ့မှာရှိတဲ့အရာကိုပြောချင်တယ်ဆိုရင်တော့ have got ကိုသုံးပေးရမှာဖြစ်တယ် Unit 9မှာ have got one မှာ first person I ကိုသုံးသွားတာဖြစ်တယ် I နဲ့ have got ကိုတွဲတာပေါ့နော်ဒီ Unit 10မှာက have got ကို third person နဲ့သုံးပေးရမှာဖြစ်တယ် Okay personal pronoun ကိုတစ်ချက်ကြည့်ရအောင် Personal pronoun မှာ first person second person third person ဆိုပြီးတော့ရှိတယ် first person ကကိုတယောက်တည်းစကားပြောတဲ့အခါမှာ I သုံးတယ်ပေါ့နော်ကျွန်ုပ်သည်ဆိုတော့သူ့ရဲ့ singular က I me my mine ပေါ့ plural ဆိုရင် we ကျွန်ုပ်တို့သည်ဆိုတော့နော် second person ကကိုနဲ့စကားပြောနေတဲ့သူဒုတိယလူပေါ့နော်သူ့ကိုကြတော့ you သင်သည်ပေါ့နော်သူရဲ့ plural က you your yours third person ကလူ3ယောက်မြောက်ရဲ့အကြောင်းကိုပြောတဲ့အခါမှာသုံးတာဖြစ်ပါတယ်အဲ့ဒီအခါမှာကျတော့ he သူသည် she သူမသည် it ၎င်းသည်ပေါ့နော်ဆိုတော့ဒီသင်ခန်းစာမှာက third person ကိုသုံးသွားမှာဖြစ်ပါတယ်ဒီဘက်ကြည့်မယ်ဆိုရင် first person မှာ I ကို have got နဲ့တွဲတဲ့အခါမှာ I have got ကိုမပြောင်းရဘူး have have ကိုမပြောင်းရဘူးเนาะသူရဲ့ negative အငင်းဝါကြပေါ့เนาะ not ထည့်မယ်ဆိုရင်เนาะ I haven't got ကိုခွဲပြီးရေးမယ်ဆိုရင်เนาะ I have not got third person he she it ကြတော့ have နဲ့မသုံးရတော့ဘူးhas နဲ့ပြောင်းသုံးရမှာဖြစ်တယ်။သူ့ကိုအတူကောက်လေးရေးမယ်ဆိုရင်တော့ apostrophe s နဲ့ရေးပြရမှာဖြစ်ပါတယ်။သူ့ကိုဖတ်မယ်ဆိုရင်တော့ he's got she's got it's got ဖြစ်တယ်။သူရဲ့ negative ကတော့ he hasn't got she hasn't got it hasn't got ဖြစ်တယ် hasn't got ကိုအရှိเนาะခွဲပြီးရေးမယ်ဆိုရင်တော့ has not ဖြစ်ပါတယ်နောက်တစ်ခုအနေနဲ့ have got has got ကလူတစ်ယောက်ရဲ့ look သူ့ရဲ့ပုံသဏ္ဍာန်ပေါ့เนาะသူဘယ်လိုပုံစံရှိလဲအဲ့ဒီအခါမှာ has got have got ကိုသုံးလို့လည်းရပါတယ်ဒီမှာကြည့်မယ်ဆိုရင်He's got short hair သူ့မှာသပင်တူလေးတွေရှိတယ် It's got 4 sides ၎င်းမှာအနားလေးနားရှိတယ်သူရဲ့ negative က He hasn't got long hair သူ့မှာသပင်ရှည်လေးတွေမရှိဘူး It hasn't got 4 sides ၎င်းမှာအနားလေးနားမရှိဘူးအဲ့လိုမျိုးရေးပြရမှာဖြစ်တယ်ဒီမှာကြည့်မယ်ဆိုရင် This is Jamie ဒါက Jamie He's got short hair သူ့မှာစပင်တူလေးတွေရှိတယ် He's got brown eyes သူ့မှာအညိုရောင်မျက်လုံးတွေရှိတယ် This is Jamie's friend ဒါကတော့ Jamie ၏တငယ်ချင်း Her name's Angie သူမ၏နာမည်က Angie ဖြစ်ပါတယ် She hasn't got short hair
သူမမှာသပင်တိုလေးတွေမရှိဘူး She's got long hair သူမမှာသပင်ရှည်လေးတွေရှိတယ် She's got green eyes သူမမှာအစိမ်းရောင်မျက်လုံးလေးတွေရှိတယ်ဒါဆိုရင်လူတစ်ယောက်ရဲ့ပုံစံဘယ်လိုရှိလဲဆိုတာကိုပြောချင်တဲ့အခါမှာလဲ has got ကိုသုံးလို့ရပါတယ်လေ့ကျင့်ခန်းလေးတွေကိုတူတူလုပ်ရအောင်လေ့ကျင့်ခန်း number 1 read and circle ဖတ်ပြီးတော့ဝိုင်းပြရမှာဖြစ်တယ် number 1သူပေးထားတယ်ရွေးချယ်စရာ3ခုပေါ့နော် got 4 legs သူ့မှာခြေထောက်၄ချောင်းရှိရပုံကြည့်တဲ့အခါမှာကြောင်ကလေးဖြစ်နေတယ်တရိษံတွေအရာဝတ္ထုတွေကိုဆိုရင်တော့သူ့ကို it သုံးပြရမှာဖြစ်ပါတယ်ဆိုတော့ကိုဝိုင်းရမယ်ပထမဆုံးစကားလုံးကတော့ it ဖြစ်ပါတယ် number 2 hasn't got long hair စပင်ရှည်တွေမရှိဘူးစပင်ရှည်လေးတွေမရှိဘူးကြည့်တဲ့အခါမှာမိန်းကလေးဖြစ်တဲ့အခါမှာဘာကိုရွေးမလဲသူကို she ရွေးပေးရမှာဖြစ်တယ် number 3 got 3 sides အနာ3နာရှိတယ်သူက3ကန်လေးဖြစ်တဲ့အတွက်ကြောင့်သူကို it ရွေးပေးရမှာဖြစ်တယ် number 4 got a ball ဘောလုံးရှိတယ်သူမှာယောက်ျားလေးဖြစ်တဲ့အတွက် he's got a ball number 5 got a hat သူကမိန်းကလေးဖြစ်တဲ့အတွက် she's ရွေးပေးရမှာဖြစ်တယ် number 6 got a hat number 6 hasn't got a hat သူမှာအုတ်ထုပ်မရှိဘူးဆိုတော့သူကယောက်ျားလေးဖြစ်တဲ့အတွက်သူကို he ဝိုင်းပေးရမှာဖြစ်ပါတယ်လေ့ကျင့်ခန်း number 2 look read and write the names ပုံလေးကြည့်မယ်စာကြောင်းဖတ်မယ်ပြီးတော့နာမည်လေးတွေရေးမှာဖြစ်ပါတယ် number 1 က she's got long hair သူမမှာသပင်ရှည်လေးတွေရှိတယ်သူကတော့ ng ဖြစ်ပါတယ် number 2 he's got a puzzle သူမှာ puzzle ရှိတဲ့သူကတော့ Billy ဖြစ်ပါတယ် number 3 she's got a white dress သူမှာကာဝအင်ကြီးအဖြူပေါ့နော်ကာဝအဖြူလေးရှိတယ်ဆိုတော့သူက Emma ဖြစ်တယ် number 4 he's got a book သူမှာစာအုပ်ရှိတယ်ဆိုတော့ Dave number 5 she's got a bag သူမှာအိတ်ကလေးရှိတယ်ဆိုတော့ Emma number 6 he's got a white t-shirt သူမှာ t-shirt အဖြူရောင်ရှိတယ်ဆိုတော့ Dave ဖြစ်ပါတယ် number 7 she's got black hair သူမှာစပင်အနက်ရောင်စပင်ရှိတယ်ဆိုတော့သူက ng ဖြစ်ပါတယ် number 8 she's got brown hair သူမှာအညူရောင်စပင်လေးတွေရှိတယ်ဆိုတော့တောင်းဆုံးကတော့ Emma ဖြစ်ပါတယ် number 3 write the words in the correct order စာလုံးလေးတွေကိုမှန်ကန်တဲ့နေရာမှာပြန်ပြီးတော့စီရမှာဖြစ်ပါတယ် number 1 သူမှာ biscuit မုတ်တစ်ခုရှိတယ်ဆိုတော့သူမှာဆိုတော့ he's got a biscuit အဖြစ်မှန်ကြည့်ရအောင်မှန်ပါတယ် number 2ဒါကနော်အနာ3နာရှိတယ်ဆိုတော့ it's got 3 sides ဟုတ်ပြီ number 3သူမှာစပင်အနက်ရောင်မရှိဘူးဆိုတော့ she hasn't got black hair မှန်ပါတယ် number 4သူမှာစက်ဘိန်းတစ်စီးရှိတယ်ဆိုတော့ he's got a bike ဖြစ်မှန်က he's got a bike မှန်သွားပါပြီလေ့ကျင့်ခန်း number 4 look and write use he's got or she's got and words from the box he's got she's got လည်းရေးပြရမယ်ပြီးတော့ဒီအထဲမှာရှိတဲ့စကားလုံးနဲ့လည်းတွဲပြရမှာဖြစ်တယ် number 1 က
သူကဖြည့်ပေးထားတယ် He's got short hair သူ့မှာသပင်တိုလေးတွေရှိတယ်ဒီဘက်ပုံမှာဆိုရင်တော့ She's got long hair သူမမှာသပင်ရှည်လေးတွေရှိတယ် Number 2ကဒီပုံပဲကြည့်မယ်နော်ဆိုတော့ Number 2သူ့မှာပါရှိလဲ gray trouser ဆိုတော့သူကယောက်ျားလေးဖြစ်တဲ့အတွက် He's got gray trouser Number 3သူ့မှာပါရှိလဲနိလေစာထမင်းဘူးလေးရှိတယ်ဆိုတော့ဒါကိုအရင်ချစ်မယ်ဆိုတော့သူယောက်ျားလေးဆိုတော့ He's got a lunch box Number 4သူ့မှာပါရှိလဲ a blue t-shirt He's got a blue t-shirt ဟုတ်ပြီဒီ NG ကိုကြည့်မယ် NG မှာပါရှိလဲ a blue hat ဆိုတော့သူက main ကလေးဖြစ်တဲ့အတွက် she's got a blue hat Number 7သူမှာ a yellow t-shirt ရှိတယ်ဆိုတော့သူက main ကလေးဆိုတော့ she's got a yellow t-shirt Number 8နောက်ဆုံးကတော့သူမှာ a bag She's got a bag Lijikan number 5 Look and write Use it's got and words from the box It's got ကိုလည်းရေးပေးရမယ်ဒီအလုံးเนาะဒီထဲမှာရှိတဲ့စကားလုံးတွေလည်းရေးပေးရမှာဖြစ်ပါတယ်Number 1က What's this ဒါကဘာလဲ It's got 4 sides သူ့မှာအနားလေးနားရှိတယ် It's a square နော် student ဖြစ်ပါတယ် Number 2 What's this ဒါကဘာလဲသူက2ပေးထားတယ် It's got ကိုရေးပေးရမယ် It's got 2အနားရှည်နာနာဆိုတော့ It's got 2 long sides and one ဘာဖြစ်မလဲ short one short side သူကပါလဲ triangle ဖြစ်တယ်ဆိုတော့ it's a triangle နောက်ဆုံးတစ်ခု what's this ဒါကပါလဲသူ့မှာအနားတူနာနာနဲ့အနားရှိနာနာဖြစ်တယ်ဆိုတော့အရင်ဆုံးက it's got two အတူအရင်ရေးမယ်နော်ဆိုတော့ short နော် short side it's got two short side and two long side it's a rectangle ဟုတ်ပြီနောက်တစ်ခုသွားမယ် Number 6 make the sentences negativeဒီမှန်တဲ့စာကြောင်းတွေပေါ့နော်မှန်ကန်တဲ့စာကြောင်းတွေကို negative အညီ not ထည့်ပြရမှာဖြစ်ပါတယ်ဒီမှာ hasn't ကိုခွဲရေးမယ်ဆိုရင်တော့ has not ဖြစ်တယ်နော် Number 1က he's got long hair သူ့မှာသပင်အရှည်လေးတွေရှိတယ်နော်သူယောက်ျားလေးပေါ့နော်ဒီမှာ negative ရေးမယ်ဆိုရင်တော့ he hasn't got long hair Number 2 she's got black hair သူက main ကလေးဆိုတော့ she hasn't got black hair ဒါလွယ်လွယ်လေးပဲနော် Number 3 it's got big eyes negative ရေးမယ် it hasn't got big eyes Number 4 she's got green socks သူ့မှာအစိမ်းရောင်ခြေစွပ်လေးတွေရှိတယ်မရှိဘူးဆိုတော့ she hasn't got green socks Number 5 he's got black trouser သူ့မှာအမဲရောင်ဘောင်းမီခြေရှည်ရှိတယ်မရှိဘူးဆိုရင် he hasn't got black trousers Lijikan number 7 look and write ပုံလေးလည်းကြည့်ရမယ်ပြီးတော့ဒီထဲမှာရှိတဲ့စကားလုံးလေးတွေလည်းသုံးရမယ်ဒီထဲမှာကွက်လက်ထဲမှာရေးလိုက်ရုံပဲเนาะပထမဆုံးဂျင်းမီကိုရေးပေးထားတာဖြစ်တဲ့
Jimmy မှာသူ့မှာပါရှိလဲအမှန်ချစ်ထားတဲ့ဟာက yes ရှိတဲ့အရာအမားကမရှိတဲ့အရာပေါ့နော်ဆိုတော့ Jimmy မှာ puzzle ရှိတယ်ဆိုတော့ Jimmy ကယောက်ျားလေးဖြစ်တဲ့အတွက် he's got a puzzle number 2သူ့မှာအယုတ်မရှိဘူးဆိုတော့ he hasn't got a doll သူ့မှာဘောလုံးရှိတယ် he's got a ball အခု NG ကိုသွားမယ် NG က main ကလေးသူ့မှာက puzzle မရှိဘူးအမားလောက်ထားတယ်ဆိုတော့သူက main ကလေးဖြစ်တဲ့အတွက်ကြောင့်သူ့ကို she ဆိုတော့ဒါဖြစ်မယ်နော် she hasn't got a puzzle သူမမှာအယုတ်မလေးရှိရဆိုတော့ she has got a doll she's got a doll သူမှာဘောလုံးမရှိဘူးဆိုတော့ she hasn't got a ball Dave ကိုသွားမယ် Dave မှာ puzzle ရှိတယ် Dave ကယောက်ျားလေးဆိုတော့ he's got a puzzle Dave မှာအယုံမှမရှိဘူးဆိုတော့သူကယောက်ျားလေးလည်းဖြစ်တယ်ဆိုတော့ he hasn't got a doll number 9 Dave မှာဘောလုံးမရှိဘူးသူမှာမရှိတဲ့အတွက် he hasn't got a ball နောက်ဆုံးအနေနဲ့ the cat ကြောင်လေးမှာ puzzle မရှိဘူးကြောင်ဆိုတော့တတဝါကြောင်ကတရိษံဖြစ်တဲ့အရာဝတ္ထုဖြစ်တယ်ဆိုရင်သူ့ကို it သုံးပြရမှာဖြစ်တယ်ဒီမှာကကြောင်ကလေးကတရိษံလေးတစ်ကောင်ဖြစ်တဲ့အတွက်သူ့ကို it သုံးပြရမှာဖြစ်တယ်သူ့မှာ၎င်းမှာကြောင်လေးမှာ puzzle မရှိဘူးဆိုတော့ it hasn't got a puzzle number 11ကြောင်လေးမှာအယုတ်မရှိဘူးအယုတ်မလေးမရှိဘူးဆိုတော့ it hasn't got a doll ကြောင်လေးမှာဘောလုံးရှိတယ်ဆိုတော့ it has got a ball it's got a ball ဖြစ်ပါတယ်ဟုတ်ပါပြီဒီနေ့သင်ခန်းစာလေးကတော့ have got ကို third person နဲ့သုံးပြရမှာဖြစ်ပါတယ် third person ရဲ့ singular ဖြစ်တဲ့ he she it ဖြစ်ပါတယ် he she နဲ့ဆိုရင်တော့ have ကနေ has ကိုပြောင်းပြရမှာဖြစ်ပါတယ်သူ့ကိုခေါ်မယ်ဆိုရင်တော့ he's got she's got it got ဖြစ်ပါတယ်ကျေးဇူးများကြီးတင်ပါတယ်ဒီနေ့သင်ခန်းစာလေးကတော့ဒီလောက်ပါပဲဒီ grammar friends 1ရဲ့သင်ခန်းစာလေးတွေကို PowerPoint နဲ့ပြင်ထားတဲ့သင်ခန်းစာလေးတွေကိုဆက်လက်ပြီးတော့ကြည့်ရှုချင်နေဆိုရင်တော့ကျွန်မ YouTube channel လေးမှာ subscribe လုပ်ပေးပါကျွန်မရဲ့ page ကိုလည်း like follow လေးလုပ်ပေးပါကျေးဇူးတင်ပါတယ်